ကျွန်တော်တို့ကြော်ထုတ်စီလို့ဆိုတော့ငငယ်ကလေးကကျွန်တော်တို့ဟိုးရင်ကျွန်တော်တို့အစူတော်ပေါက်စားကျွန်တော်တို့အားလုံး underground ဒီ sample ခွေလေးတွေဝေနေတဲ့ခေအဲ့အချိန်ကလေးကတကယ်ချင်းနေတကယ်ချင်းနေဆိုတော့ကြပြီကျွန်တော်တို့10နှစ်တက်တန်းရှိပြီပေါ့အခုဒီတခြင်းလေးကျွန်တော်တို့ညီကိုနှစ်ယောက်ပြန်လုပ်ဖြစ်တယ်ပြီးတော့နောက်ထပ်လည်းထပ်ပြီးတော့အဲ့လိုပဲဟိုထပ်လုပ်အောင်ပါပါကျွန်တော်ရဲ့ကြော်ထုတ်စီရဲ့ပြီးတော့ KHY ရဲ့ကျွန်တော်တို့3ယောက်ဒီအတူတူလုပ်ထားတဲ့တခြင်းလေးဖြစ်ပါတယ်တခြင်းလေးကအမျိုးလေးပေါ့ဟာပြီးတော့ဘယ်လိုပြောရမလဲဒီအကဘက်ကိုလည်းနည်းနည်းဟိုရှိရတယ်ပေါ့เนาะကျွန်တော်တို့ဒီဟိုဘယ်လိုပြောရမလဲအခုနောက်ပိုင်းဒီခစ်စားနဲ့ TikTok မှာဒီဟိုလူတွေကကြားတယ်ကောင်မလေးတွေကကြားတယ်အဲ့ဒီအကြောင်းအရာကိုအခြေခံပြီးရေးထားတဲ့သတင်းလေးပါဒါကဟိုပေါ့ TikTok ကဟိုဘယ်လိုပြောရမလဲအခုနောက်ပိုင်းတော့အရန် trend ဖြစ်လာတဲ့ဒီဟိုတခုပေါ့เนาะဟိုဘယ်လိုမြင်လဲဆိုတော့ဒီမြန်မာနိုင်ငံမှာရောပြီးတော့တကဘာလုံးနိုင်ငံခြားမှာပေါ့ဟုတ်လို့မျိုးဒီသတင်းအစိပ်ပိုင်းလေးတခုပေါ့ဒီ TikTok ကတဲ့အချိန်ဒီ second ပိုင်းစာလေးပေါက်သွားပြီးတော့အဲ့လိုမျိုးဟိုနာမည်ကြီးပါအရှင်ကြီးရှိတယ်တချို့အရှင်ကြီးကြတယ် TikTok မှာပဲလူသိကြတယ်ဒီအပြင်ဟိုဒီဟိုပါပေါ့နော်အဲ့လိုမျိုးဆက်စားကြတယ်လူမသိဘူးအဲ့ TikTok မှာအဲ့လိုမျိုးအားလုံးကကြရရင်လည်းပေါက်သွားတဲ့အရှင်ကြီးလည်းရှိတယ်ပေါ့အဲ့ဟိုဘာဖြစ်ဖြစ်ကောင်းပါတယ်ဒီဟိုဒီအစ်စ်ကဒီဟာလေးရတော့ဟုတ်အဲ့တရှင်အစ်စ်တွေတော့ကျွန်တော်အများကြီးလုပ်ဖြစ်ပါတယ်ပြီးတော့အခုဒီကျော်ထွတ်စီရဲ့အခု KH ရဲ့ဒီတရှင်ပြီးသွားရင်နောက်တစ်ထပ်ပြီးတော့ကျွန်တော်တို့ဒီရုပ်ပညာလောကရဲ့ညီကောင်မတွေနဲ့လက်တွဲပြီးလုပ်ဖို့အစ်စ်တွေအများကြီးရှိပါတယ်ပြီးတော့အခုစတိုက်လုံနေတဲ့တခြင်းတွေလည်းရှိပါတယ်အခုဒီအိုးတခြင်းထွက်ပြီးသွားရင်နောက်ဇက်တိုက်ထက်ထွက်လာဖို့တခြင်းတွေရှိပါတယ်နောက်အဲ့ကြတော့မှပဲပရိသတ်ကိုဘယ်သူတွေနဲ့ပဲတခြင်းဆိုတော့ဟိုကျွန်တော်ပြရုံပဲအခုတော့ကြုံမပြောထားတော့ဘူးပေါ့ကြာပြီပြကျွန်တော်တို့ကြော်ထုတ်စီလို့ဆိုတော့ငငယ်ကလေးကကျွန်တော်တို့ဟိုးရင်ကျွန်တော်အစူရောပေါက်စားကျွန်တော်အားလုံး underground ဒီ sample ခွေလေးတွေဝေနေတဲ့ခေအဲ့အချိန်ကလေးကတကယ်ချင်းတကယ်ချင်းနေဆိုကြာပြီကျွန်တော်10နှစ်တက်တန်းရှိပြီပေါ့ဆိုတော့ဟိုအခုဒီတခြင်းလေးကျွန်တော်တို့ညီကိုနှစ်ယောက်ပြန်လုပ်ဖြစ်တယ်ပြီးတော့နောက်ထပ်လည်းထပ်ပြီးတော့အဲ့လိုပဲဟိုထပ်လုပ်အောင်ပါပါ။ဟောအဲ့တော့ခင်းနေကျွန်တော်ကြော်ကြီးနေရဟိုငငယ်ကလေးကတငယ်ချင်းနေတော့ကျွန်တော်အခုဟိုတေချာတခြင်းအမိုက်စာကြီးအများကြီးတက်စီလုပ်ထားတယ်။တပုတ်ပြီးတပုတ်လာပါပါ။အဲ့တော့ကျွန်တော်ပြိသက်တွေဒီတခြင်းအစ်စ်တွေကိုအဲ့လိုမျိုးစောင့်ပြီးတော့တေချာအားပေးကြပါပါဘောနော်။အဲ့ဒါလည်းပြောကြပါမယ်။ဟုတ်